ဒီဖြစ်တဲ့အကြောင်းကိုကျွန်တော်ကရှာဖို့အတွက်ကတော့ကွန်ပျူတာတက်မှရေးတာလို့သူစစ်တာလို့နှလုံးဆက်သက်တာလို့ရရကြတော့ပြည့်စုံလို့ပုံလို့ရေးဈေးဝင်ရှိစီအောင်ကနာဖြစ်နာဖြစ်စတဲ့ပြည့်စုံကိုခင်ဗျာပြနေတဲ့ဆိုရင်ဆရာကိုပူပေါင်းလို့ကိုကောင်းမလာလို့ပြီးနိုင်တယ်နောက်တစ်ခါထပ်မဖြစ်အောင်လည်းပါတယ်ကျွန်တော်ပညာပြီးလို့ရတယ်ပညာပြပြလို့ရတယ်အဲ့တော့ဒီဖြစ်သွားလို့ရှိရင်တချို့
또 병원 가는 곳으로 하. 지금 수영 시즌에 생리 차이 지금에 있는 병원에 가는 데도 별로 생리 차이 별 강 안 하는 거. 나도 그거 자로 누나 고랑가 내 이 뚝치는 애 지금 누나 고랑가 그쪽 안 하고 니 챘다 그래서 그거 봐봐 말로 가는 거 이야기 나와. 그때 너는 애로 내 뭐고 변 강에 지시게 되냐. 너는 변 강에 너는 뭐 강에 너는 뭐 뭐에 동화 뭐 그거 변 내셔 봐. 아이고 저한테 띠고와 고랑이 안에 오고래 지가래 미쳤다네 고아성어라고 변비로 변강나네 고 뜯내기로 얼룩이 눈내네 소라고 내칸나오 조사하고 오고래 고고랑이 변강나네 시소라고 다하네 아이고 고로게 이인 리쳤네 눈이네네 다하러 조나네마로 두고 비아 프레셔네 두고 수후회되네 용자라시네 아이고 아이고 진진 겨울하네 누나네 나네 고정네 เราตัวพ่อเนี่ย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 เนี
ကောင်းသွားလို့ရှိရင်သူကသူ့ကိုသူပြန်လဲရှောက်နိုင်မယ်ဆိုတဲ့ဟာလေးပုံပြထားတာပါ။အဲ့တော့ကျွန်မပြောချင်တာကတော့ဒီဖြစ်တဲ့ဟိုမှာဘာကြောင့်ဖြစ်တာလဲဘယ်သူတွေမှဖြစ်များလဲဒါကျိုးကုသတာပဲလို့ရပါဆိုအများစုကသေးတိုးရှိမှတည်တယ်သူကြစီမတောက်ဘူးတောက်ရင်လည်းပြန်မချင်ဘူးသေးပါမှာဘယ်လောက်ရှိရမယ်ဆိုတာမသိဘူးအဲ့တော့ကွန်ထရိုးမရဘူးစေးတောက်တော့လည်းဒီဖြစ်တယ်နော် ဆိုရှိရှိတဲ့စီချိုတေချာမတင်ဘူးစီးတော့တောင်းနေတယ်ပြန်မစစ်တဲ့ပြန်စီချိုကိုကောင်းအောင်ကောင်းအောင်တော့မသိဘူးအဲ့တော့ဒီဖြစ်တယ်စီချိုကြောင့်ဖြစ်တဲ့လူတွေဆိုကိုဆိုးတယ်နော်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကဒီအရုံနဲ့တင်းစီရာကုသမှုရှင်ဒီဖြစ်တာအများကြီးရှော့ချနိုင်တယ်ကျန်တဲ့မိသားစုကိုဒုက္ခဝန်တို့ဘုံဖြစ်စီတာလည်းရှော့ချနိုင်တယ်ပြီးရင်ဒီဖြစ်ပြီးရင်တော့ပြန်လဲကောင်း
C-Firm, caring for well-being.